Case 1. ပထမဆုံးတစ်ယောက်ကဒေါ်လာသန်းပေါင်းများစွာအမိုက်ပုံးနဲ့လွှင့်ပစ်မိရသူပေါ့သူ့နာမည်က James Howell လို့ခေါ်တယ်သူက ID သမားတစ်ယောက်ပဲ2013ခုနှစ်တုန်းကသူအားတဲ့ရက်တရက်မှာသူ့အခန်းသူတန်ရှင်းလုပ်နေတော့ hard drive အဟောင်းတစ်လုံးကိုမှားပြီးလွှင့်ပစ်လိုက်မိရဲ့တဲ့ပြစ်လိုက်တော့ကတော့အေးစစ်စစ်ပဲဘာမှမတွေးထားဘူးပေါ့ဒါပေမဲ့သူနောက်မှသတိရသွားတာအဲ့ hard drive ထဲမှာသူကိုယ်တိုင်ရှာထားပြီးတော့ mining လုပ်ထားတဲ့ Bitcoin လို့ခေါ်တဲ့ cryptocurrency တွေတနည်းအားဖြင့် digital ပတ်စံတွေပေါ့ဗျအဲ့ထဲမှာ Bitcoin ပေါင်း 8000 ပတ်ဝန်းကျင်လောက်ကိုရှိနေရတယ် mining လုပ်တယ်ဆိုတာအလွယ်ဆုံးပြောရရင်တော့ကိုယ့်ကွန်ပျူတာရဲ့ graphic card အစိပ်ပိုင်းအောင်သုံးပြီးတော့ Bitcoin ကိုရှာတဲ့လုပ်ငန်းပေါ့အဲ့ခေတ်တုန်းကအစမ်းပြားဖြစ်ပြီးတော့စခစ်စားလာခြင်းပဲရှိသေးတယ်သူအဲ့လိုလွတ်ပြလိုက်မိရဲ့2013တုန်းကလူတွေက Bitcoin ဆိုတာဘာလဲအောင်သိမသိကြသေးဘူးဘာတန်ဖိုးမှလည်းမရှိသေးဘူး Bitcoin တစ်ခုကို$1တောင်မပြည့်ဘူးတဲ့ဒါပေမဲ့နှစ်တွေတဖြည်းဖြည်းကြာလာတာနဲ့မြတန်ဖိုးကတရိပ်ရိပ်နဲ့ပိုပြီးတက်လာတာသူပြစ်လိုက်မိရဲ့ Bitcoin တန်ဖိုးကတန်ပေါင်းများစွာတန်တဲ့အထိကိုဖြစ်လာတယ်အဲ့မှာသူလည်းအရက်ကူပါလူဝိုင်းမှာနဲ့ပြစ်လိုက်မိရဲ့ hard drive ကိုပြန်ရှာဖို့ကြိုးစားတော့တာပဲသူရှာတဲ့ပုံကလည်းကျန်းတော့ကျန်းတယ်ဗျအမိုက်ပုံတွေကိုလိုက်ဖွပြီးတော့ရှောက်ရှာမှာမျိုးတော့မဟုတ်တေချာအစီအစဉ်ဆွဲပြီးတော့လူအားငွေအားရင်းပြီးတော့အကုန်ရှာမှာစုံတော့အမှုလိုက်တယ်လို့သူ hard drive ပြစ်လိုက်မိရဲ့အမိုက်ကနေတစ်ဆင့်အမိုက်ချင်းစီရောက်သွားလဲဆိုတော့သူအရင်သိအောင်လုပ်တယ်အဲ့အမိုက်ချင်းတွေကနေရအောင်ပြန်ရှာမယ်ဆိုပြီးတော့အစီအစဉ်တွေစဆွဲတယ်နီးပညာကုမ္ပဏီကြီးတွေကသူကအကူအညီတောင်းတာဗျာ AI နဲ့ drone တွေစက်ရုပ်တွေအကုန်သုံးမယ်ပေါ့ပြီးတော့သူ့အစီအစဉ်တွေကိုအစိုးရကိုတင်ပြပြီးတော့အမိုက်ပုံမြေလံရှာခွင့်ရဖို့ခွင့်ပြုချက်တင်ပြီးတောင်းတယ်တကယ်လို့ရှာတွေ့သွားရင် Bitcoin တန်ဖိုးရဲ့25%လောက်ကိုအစိုးရအတွက်ပြန်လူရမယ်ဆိုပြီးတော့ညှိသေးတာဒါပေမဲ့အစိုးရဘက်ကတော့သူစိတ်ကြိုက်ရှာဖို့ခွင့်ပြုချက်မပေးခဲ့ဘူးအကြောင်းကတော့ရှင်းပါတယ်အဲ့လိုနည်းနည်းနောမဟုတ်တဲ့တမျိုးလုံးကအမိုက်တွေစုထားတဲ့အမိုက်ပုံကြီးထဲမှာ methane gas လိုမျိုးအန္တရာယ်အရမ်းများတဲ့ gas တွေရှိတယ်အမိုက်တွေကိုလည်းမြေလံရှာနေရင်တဘာပတ်ဝန်းကျင်အတွက်လည်းလုံးဝမကောင်းဘူးပေါ့နောက်ဆုံးပြလူဘိန်းနီးနဲ့စဉ်းစားခြင်းတော့မှအဲ့ hard drive ကိုရှာတွေ့ပါပြီရဲ့ဒီလောက်နှစ်ပေါင်းများစွာအမိုက်ပုံအောက်မှာရှိနေမှာတော့ဘယ်လိုလုပ်အဲ့ hard drive ကသုံးစားလို့ရတော့မှာလဲပေါ့အစိုးရကအဲ့လိုလုံးဝခွင့်မပြုတဲ့ခါကျတော့သူကတရားရုံးမှာအမှုတွေဘာတွေဖွင့်ပြီးတော့အစွမ်းကုန်စူးစမ်းခဲ့တယ်အမှုကလည်းကြာလာတာရဲ့သူ့ဘက်ကလည်းနိုင်မှုခွင့်ရနဲလာတာရဲ့တရားရုံးဈေးကလည်း$1သိန်းကျော်လောက်ကိုကုန်လာတော့သူဆက်ပြီးပတ်စံမထုတ်တော့ဘဲနဲ့2025မှာတော့အမှုဖွင့်ထားတာကိုပါပြန်ရုပ်သိမ်းလိုက်တယ်သူ hard drive ကိုလည်းကဲလုံးဝတန်ရုံးစင်အပီးဖြတ်လိုက်ပါပြီဆက်မချကြည့်တော့ပါဘူးဆိုပြီးပါတရားဝင်ကြေညာလိုက်တော့တာပဲ James အတွက်စိတ်မကောင်းစရာကတော့ Bitcoin ဟာဆိုရင်2025အောက်တိုဘာမှာတမိုင်းတစ်လျှောက်မှာလုံးဝအမြင့်ဆုံးဈေးအဖြစ်နဲ့ Bitcoin တစ်ခုကို$1.2သိန်းခွဲထိအောင်ဖြစ်သွားတာဗျအဲ့ဈေးနဲ့တွက်ကြည့်ရင်တော့သူဆုံးရှုံးသွားတဲ့ Bitcoin ဟာ2025အောက်တိုဘာမှာ8000အမြောက်$1.2သိန်းခွဲဆိုရင်$1 billion တောင်ရှိသွားတာအဲ့တော့သူသာ hard drive ကိုမလွတ်ပြမိခဲ့ရင်အရန်အားပြီးတော့အခန်းသာထမရှင်းမိခဲ့ရင်အခုဆိုရင်ဘီလီယံနာတထေးဖြစ်နေမှာပေါ့ဗျာပြောရရင်သူ့အမားက$1 billion တန်တဲ့အမားလို့တောင်သတ်မှတ်လို့ရတာပေါ့ Case 2. ဒေါ်လာသန်းရာချီတန်သွားတဲ့ပီဇာဇလန်ရောကြားဘူးကြလားပေါ်တာတို့ Laszlo Hanyas လို့ခေါ်တဲ့ Florida programmer တယောက်ကြောင့်ပြောပြအောင်မယ်2010တုန်းကသူက Bitcoin ဆိုတာကွန်ပျူတာထဲမှာပဲရှိနေပြီးတော့အပြင်မှာသုံးလို့မရတဲ့ digital ပတ်စံဆိုတာထက်ပိုကြောင်းတကယ်ပတ်စံအတိုင်းပစ္စည်းတွေဝယ်လို့ရကြောင်းသက်သေပြခြင်းလာတယ်အဲ့လိုနဲ့သူကသူ့ forum တစ်ခုမှာ post တင်လိုက်တယ် Bitcoin 1000ပေးမယ်ငါအိမ်ကိုပီဇာ2ချက်ဝယ်ပို့ပေးနိုင်တဲ့သူရှိလားတဲ့ထုံးစံတိုင်းအဲ့ချိန်တုန်းက Bitcoin ကိုလူတွေကအထင်မကြီးဘာကြီးမှန်းတော့မသိကြသေးတော့4ရက်လောက်ကြာပြီးရဲ့နောက်မှာလူတယောက်ကโอเคမင်းအိမ်ကိုပီဇာ2ချက်ဝယ်ပို့ပေးလိုက်ပြီငါ့ကို Bitcoin 1000ပေးတော့ဆိုပြီးတော့လှုပ်သွားတာပေါ့ကဲအဲ့မှာပဲ Laszlo Hanyas ရဲ့ plan အထမြောက်သွားတာပေါ့ဗျာအဲ့အချိန်တုန်းကပီဇာတန်ဖိုးက$40လောက်ရှိနေတာတဲ့ပီဇာ2ချက်တန်ဖိုးနဲ့ Bitcoin အခု1000တန်ဖိုးအတူတူပဲပေါ့ဗျာကဲဒါဆိုရှေ့မှာပြောခဲ့2025အောက်တိုဘာ Bitcoin ရဲ့အမြင့်ဆုံးဈေးနဲ့တွက်ကြည့်ပါအောင်ပေါ်တာတို့ Bitcoin တစ်ခုကို$1.2သိန်းခွဲBitcoin 1000ဆိုတော့ပီဇာ2ချက်ကို$1.25 ဘီလီယံနဲ့ပေးဝယ်ခဲ့တာပေါ့ဗျာဒီ$1.25 ဘီလီယံဆိုတာက Lamborghini လိုမျိုးဈေးကြီးတဲ့ဇိမ်ခံပြိုင်ကားကြီးတွေအစီး2000ကျော်လောက်ကိုဝယ်စည်းနိုင်တဲ့ငွေပေါ့ဒါပေမဲ့ဆရာသမားအဲ့မှာရင်အားမရသေးဘူးနော်ခုလိုမျိုးပဲသူ့မှာကြံနေသေးတဲ့ Bitcoin တွေကိုသုံးပြီးတော့အစားအသောက် order တွေအများကြီးထပ်တင်ခဲ့သေးတယ်သူ့အပြောအရဆိုရင်အဲ့တော့သူသုံးခဲ့တာ Bitcoin 3သိန်းနီးပါးတောင်ရှိရတဲ့ပီဇာ2ချက်ကတော့ Bitcoin ကိုတကယ်ပတ်စံလို့သုံးပြီးတော့ပစ္စည်းတစ်ခုခုဝယ်ပြခဲ့တဲ့ပထမဆုံးဥပမာပေါ့ဗျာတကယ်တော့ Laszlo Hanyas က
အရန်အောင်တော်တဲ့ကွန်ပျူတာပညာရှင် programmer တယောက်ပေါ့ Bitcoin ကိုကွန်ပျူတာနဲ့ဘယ်လိုရှာရလဲဆိုတာရဲ့ကွန်ပျူတာရဲ့ graphic card ကိုသုံးပြီးတော့အများအပြား mining လုပ်လို့ရကြောင်းရဲ့ကိုပထမဆုံးလုပ်ပြခဲ့တဲ့ pioneer တယောက်ပဲအဲ့တော့သူ့မှာလည်း Bitcoin နဲ့အများကြီးရှိနေမှာပေါ့ဗျာအခုဒီလေ interview တွေမှာဆိုရင်ပီဇာကိစ္စမင်းသူပြန်ဖြေတာသူအဲ့လိုတွေလုပ်ခဲ့လို့နောက်နာရမိတာမျိုးလုံးဝမရှိပါဘူးတဲ့သူ့အတွက်က free visa စားခဲ့ရတယ်တော့ပြောသေးတာဗျာတကယ်လဲဟုတ်တာပဲလေဘာလို့ဆိုအဲ့ချိန်တုန်းက Bitcoin ကဘာတန်ဖိုးမှမရှိတာကျွန်တော်ကတော့နှမျောတတနဲ့ဒီလူတော့ပီဇာနှစ်ချက်ဝင်ပြီးရမှားတာပဲလို့တွေးမိကြပါမယ်ဆရာကြီးကိုယ်တိုင်ကတော့ဒါကိုသူမှားခဲ့တာလို့မသတ်မှတ်သလိုနောင်နာလည်းလုံးဝမရပါဘူးတဲ့တကယ်လဲသူဒီလိုပီဇာဝယ်ပြခဲ့လို့ဒါ Bitcoin ရဲ့အပြင်မှာတကယ်သုံးလို့ရတဲ့တန်ဖိုးကစပြီးအသက်ဝင်လာတာလို့ပြောလို့ရတယ်ဗျအဲ့ဒါကြောင့်လေဒီမေ22ရက်အယောင်းဝယ်ဖြစ်မြောက်သွားတဲ့နေ့ကို Bitcoin Pizza Day အဖြစ်တောင်မှနေတူးနေမြတ်တတ်မှတ်လိုက်ကြသေးရတဲ့ဒါပေမဲ့သူ့စီကနေ Bitcoin 1000ယူပြီးတော့ပီဇာဝယ်ပေးခဲ့တဲ့ငတိကတော့တိတ်မကြဘူးဗျာစော်လေးနဲ့ခီးထွက်တဲ့အခါခီးစိတ်ဖိုးရအောင်ဆိုပြီးတော့ပြန်ရောင်းခဲ့တယ်လက်စလိုကတော့နောင်နာမရပါပဲဒီငတိလေးကတော့ခုချိန်ထိနောင်နာရနေပါလေတဲ့ Case 3. ဒါကတော့ Mizuho Security လို့ခေါ်တဲ့အယောင်းဝယ် trading လုပ်တဲ့ company တစ်ခုအကြောင်းပေါ့ဗျာကီးဘုတ်မှာတိုက်ပင်တစ်ချက်မှားတာကနေဒေါ်လာတန်းရာနဲ့ချီကိုစက္ကန့်ပိုင်းတွေပလုံသွားတဲ့ဖြစ်ရပ်တစ်ခုပေါ့ဂျပန်မှာ stock share တွေအကြီးအကျယ်ရောင်းဝယ်ကြတဲ့ Tokyo Stock Exchange ဆိုတဲ့ဈေးကွက်ကြီးတစ်ခုရှိတယ်အဲ့ဒီဈေးကွက်မှာ J-Com လို့ခေါ်တဲ့ company အသေးလေးတစ်ခုဟာ company အသက်အနေနဲ့စီးရင်ဝင်လာတိတ်မကြသေးဘူးဒီ J-Com ရဲ့ share အယောင်းဝယ်တွေကိုကင်ပေးရတာတော့ Mizuho Securities ပေါ့2005ဒီဇင်ဘာမှာ J-Com က Mizuho လှမ်းခိုင်းနေဗျငါတို့ company share ကိုတစ် share ရန်6သိန်း1000နဲ့ order ဖွင့်ခြင်းလို့လုပ်ဝေးပါအောင်ပေါ့အဲ့မှာဒီတာဝန်ကိုယူထားတဲ့ Mizuho က trader ကလည်း Tokyo Stock Exchange မှာဈေးကွက်ဖွင့်ပေးလိုက်ပါတယ် share အစုပေါင်း6သိန်း1000ကိုတရန်နဲ့ရမယ်ဆိုပြီးတော့ trader တွေဆိုတာအချိန်နဲ့အလိုက်စက္ကန့်မလက်ဈေးကွက်ကိုအမြဲအမြန်လိုက်နေရတာဆိုတော့လက်တွေကလည်းမြန်ကြရတယ်လေအဲ့လိုမှားရိုက်ပြီးရတယ်တခါတည်း order ကိုဖွင့်ပေးပါတယ်သူ့လက်ကလည်းတိုင်ပင်မှားရိုက်တာ share မြန်တယ်လို့ဝယ် trader တွေဘက်ကလည်းဟေးပွားပြီဟာဆိုပြီးတော့အမြန်ကို share ဝယ်ကြတော့တာပဲသေပြီအကြီးမားသွားပြီဆိုတာကိုတိတိချင်းကိုအယိုးမိဝိုင်းပြီးတော့ဒီ order တွေအကုန်လုံးကိုပြန်ဖြတ်ဖို့အမြန်ကြိုးစားရတာပေါ့ကန်ဆိုးတာ order တင်တဲ့စနစ်တွေကလည်း auto စနစ်ဖြစ်နေရောစက္ကန့်ပိုင်းတွင်အယောင်းဝယ်အကုန်ပေးသလို Tokyo Stock Exchange မှာတစ်ခုရောင်းမိရနဲ့ပြန် cancel လုပ်လို့ရတဲ့စနစ်ကိုမရှိရတဲ့ပိုဆိုးတာကလေ J-Com ကုမ္ပဏီကအခုမှလူလူစီကိုချပြဖို့ Tokyo Stock Exchange စီကိုစရင်အသက်စားဝင်လာတဲ့ကုမ္ပဏီငယ်လေးပဲရှိသေးတာတကယ်ရောင်းဖို့က share 6သိန်း1000မပြောနဲ့14500တောင်မရှိချင်ဘူးဈေးမယုံနေမကပဲဝယ်သူတွေကိုပါအချွေးတက်တင်သွားတဲ့သဘောပေါ့ကန်နည်းနည်းလေးကောင်းတယ်ပဲပြောရမလား Tokyo Stock Exchange မှာအဲ့လိုဝယ်ယူတာကိုပယ်ဖြတ်တဲ့စနစ်ပြန်အန်းတဲ့စနစ်ကမရှိပေမဲ့ share စု6သိန်း1000ကိုတရန်လောက်နဲ့တော့ရောင်းပေးလို့ရတဲ့စနစ်မရှိဘူးတဲ့တရန်နဲ့တော့မဟုတ်လိုက်ပေမဲ့တော်တော်ဈေးပေါနဲ့ကိုရောင်းထွက်သွားလို့ Mizuho ကနေတာဝန်ယူပြီးတော့ဈေးကွက်ထဲကိုပြန်လိုက်ဝယ်ရရင်လည်းဒေါ်လာပေါင်းဘီလီယံ40လောက်ကိုဆုံးရှုံးသွားတယ်တဲ့အဲ့မှာ Mizuho ကဒီလိုမျိုးအမားတွေဖြစ်ကုန်တာအရန်မြန်လို့နဲ့ Tokyo Stock Exchange ကအပြစ်ရှိရဆိုပြီးတော့တရားစွဲဖို့လုပ်တယ်တရားရုံးကပြန်ချမှတ်တဲ့အခါမှာတော့10ဘီလီယံလောက်တော့ပြန်ရလိုက်ပါတယ်တဲ့သူတို့ဆုံးရှုံးခဲ့တဲ့ဟာရဲ့၄ပုံတစ်ပုံစာလောက်ပဲပေါ့ဒီလိုမျိုးတိုင်ပင်မှားရိုက်မိလို့အဆုံးရှုံးနေဖြစ်တာတွေရတယ်တော်တော်များများရှိဘူးတဲ့ဗျအဓိကကတော့ကိန်းကနန်းတွေပတ်စံတွေနဲ့လှုပ်လို့ရတဲ့အပိုင်းတွေမှာပေါ့ဗျာကနန်းလေးတစ်လုံးလောက်တိုင်ပင်မှားရိုက်မိရနဲ့ဒါမှမဟုတ်တုံညာလေးတစ်လုံးလောက်အပိုလိုဖြစ်သွားမိရနဲ့လဲဆုံးရှုံးနေရတော့လုံးဝမတွေးရလောက်စရာပဲနော်ဒီလိုအမှားမျိုးတွေကြောင့်ဆုံးရှုံးမှုဖြစ်တာတွေကို trading လောကမှာတော့ fat finger mistake ဆိုပြီးတော့ခေါ်ကြတယ်လက်ချောင်းတုတ်တုတ်တွေကြောင့်မှားရတာပေါ့ကဲပေါ်ရလို့လဲ trading တာလုပ်မယ်ဆိုရင်တော့ဒါမျိုးတွေမမှားရအောင်လက်ချောင်းတွေကိုဝေးချသင့်ချထားကြတော့နော် Case 4. ကဲနောက်တစ်ခုကတော့လူတစ်ယောက်သူ့ဘာသာဒုက္ခရောက်နေလို့လှမ်းပြီးတော့အကူအညီတောင်းရင်းကနေ9ပါးတွေမကပဲ10ပါးလောက်မှောက်သွားတဲ့အဖြစ်တစ်ခုဗျဆာဂျီယိုမာတီနက်စ်လို့ခေါ်တဲ့မိုဆိုးလက်သက်လေးတစ်ယောက်ကတရက်မှာအမေရိကန်နိုင်ငံကယ်လီဖိုးနီးယားမှာရှိတဲ့ Cleveland အမျိုးသားတစ်တော်ထဲမှာတမင်မဲလိုက်ရင်လည်းလမ်းပြောက်သွားတာတဲ့အဲ့တော့သူ့ကိုကယ်ပေးဖို့အချက်ပြတဲ့သဘောဖြစ်အောင်အနာကတစ်ကိုင်းကြောက်တိရွက်ချောက်လေးတွေစုပြီးတော့သူကမီးရှို့လိုက်တာပေါ့အချက်ပြမီးသဘောမျိုးပေါ့ဗျာဖြစ်ကျင်တော့အဲ့ဒီအချိန်ကရာသီဥတုကလည်းအရန်ပူပင်း6တွေ့တဲ့ကာလာဖြစ်နေတဲ့အပြင်လေပြင်းတွေကလည်းရှယ်ကိုတိုက်နေတာအဲ့လိုရာသီဥတု6တွေ့တာနဲ့လေပြင်းတိုက်တာနဲ့ပေါင်းပြီးတော့သူ့အချက်ပြမီးရှို့ထားတာနေပြီးတော့မီးတော့ကအရန်ကြီးလာပြီးတော့ဟုံတောက်ကုန်အဲ့လိုနဲ့တိတ်မကြခင်မှာပဲလုံးဝထိမ့်မနိုင်နေဖြစ်ကုန်ပြီးတော့အနာသစ်ပင်တွေကိုပါအကုန်မီးခိုးကုန်တာသူကိုယ်ကလည်းမီးငယ်အောင်အမျိုးမျိုးစူးစမ်းပေမဲ့လုံးဝမရတော့လေကလည်းအရန်ပြင်းပြီးတော့6တွေ့နေရောမီးကူးဖို့ကအရန်ကိုလွယ်နေတာဟုတ်အဲ့အနေမှာ Cedar Fire ဆိုတဲ့ကယ်လီဖိုးနီးယားပြည်ရဲ့သမိုင်းတစ်လျှောက်အကြီးဆုံးမီးလောင်မှုတွေကတခုဖြစ်နေရာဇဝင်တွင်သွားတဲ့အထိပဲ
အင်ဂျီပေါင်း2800ကျော်မီးရဲပါသွားပြီးတော့လူ15ယောက်လည်းအသက်ဆုံးရှုံးခဲ့ရတယ်။တော်ရင်တရိတ်ဆန်လေးတွေလည်းအများကြီးတေကြတာပေါ့။မီးလောင်သွားတဲ့ area ဘလောက်တောင်ကြီးလဲမြင်အောင်ပြောရရင်ရန်ကုန်တစ်မျိုးလုံးပြောင်တဲ့လောက်ကိုကြီးတာ။အပြည့်စည်းဆုံးရှုံးတန်ဖိုးကစုစုပေါင်းအိုက်ခေတ်ကာလတန်ဖိုးနဲ့ဆိုရင်တော့မှဒေါ်လာ1.3ဘီလီယံထိအောင်ဖြစ်သွားတယ်တဲ့။အဲ့တော့ဆာဂျီယိုမာတီနက်စ်လည်းဖန်စီသိမ့်သိမ့်အရေးယူခံရတာပေါ့ဗျာ။သူ့ကိုစစ်ဆေးမေးမြန်းတော့စသချင်းဖြေတာဒီမီးကိုသူ့တမင်ရှို့တာမဟုတ်ဘူးတနက်ပစ်လိုက်တာကနေပြီးတော့မတော်တဆမီးဆွဲသွားတာပါဆိုပြီးတော့ရင်ဖြေခဲ့တာနောက်မှသူကချော်ရလဲလဲပြီးတော့မျက်မှန်လဲပျောက်သွားလို့တောအုပ်ထဲမှာသေပါကြောက်လို့သူ့ကိုလာကေလို့ရအောင်အချက်ပြမီးအနေနဲ့ရှို့ရင်းနဲ့မီးမထိန်နိုင်ဖြစ်သွားရပါတယ်ဆိုတော့ဝန်ခံတာဒါပေမဲ့လည်းတမင်တကာသူများဒုက္ခရအောင်လှုပ်ချင်တာမှမဟုတ်ပဲသူလည်းအကယ်ခံရအောင်စူးစမ်းရင်းနဲ့မတော်တဆအမှားဖြစ်သွားတာဆိုတော့ထောင်ဒဏ်6လနဲ့လူမှုရေးအလုပ်ရပ်ပေါင်း40ပြစ်ဒဏ်နဲ့ဒဏ်ငွေဒေါ်လာ9000ဆောင်မှုပဲအပြစ်ပေးလိုက်တယ်ဒါကတော့ကိုယ်တိုင်ဒုက္ခရောက်နေလို့ကြံမိကြံရအကူအညီတောင်းတာနေပြီးတော့လူတွေသိအိုးအိမ်တွေအများကြီးပျက်စီးစေခဲ့တဲ့အမှားကြီးတစ်ခုပေါ့ဗျာကဲဒီဗီဒီယိုလေးကိုကြိုက်တယ်သဘောကျတယ်နောက်လဲဒီလိုမျိုးစိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာတွေအဖြစ်ပြက်လေးတွေကိုနားထောင်ခြင်းနဲ့ဆိုရင် channel လေးကို subscribe ခလုတ်လေးနှိပ်ရင်းနဲ့ like လေးပါပေးသွားပါဦး channel လေးအကြောင်းကိုလည်းပေါ်တာတို့ရဲ့ပေါ်တာတွေကိုပါလက်တို့ပေးကြပါဦးကဲပြန်တွေ့ကြမယ်ဗျာ